ตานารณ์เนี่ย2560ขอสาตกฤต1316เนี่ยตอดรินลาวิจอ17เยนะท่องสะเลกุเนี่ยสะเตมาละ ธรรมบารมีเตญญีสัตตนิปิเถิมธรรมตะเป็นอคันนา၌มณฑลีမြို့ဥကိုကြီးအားယေရှုရဲ့ဥထုံးအောင်တော်ခင်ကြီးမိသားစုဥကိုကြီးအချီအလကုံဆာယေကရိယာရောင်းဝယ်ရေးအေယုံပထမတက်ဆေးကျူမိသားစုဤအမတဒါနာဓမ္မဒါနာအဖြစ်ဖြင့်ဟောကြားအပ်တော် ဘုရားဟောကြားသစ္စာတရားအပိုင်းနှစ်တရားဒေသနာတော်ဒီနေ့ညတပါးတပင်ခန္ဓာကိုရှေဘုန်းတော်သခင်ရှင်တော်မြတ်ဖရာကြီးမဟာကရုဏာကုံကိုအာယုံပြုကာတိကျူဖွဲ့ဆိုအတော်ဝန္ဒနာပနာမအာတိတကာထာကိုရွတ်စွပူဇော်ခြင်းဖြင့်စတင်ကြရအောင် ယောကဗ္ဗံဂောတိဟိမိယပမေယံကာလံကရွန်တော်ဒိဋ္ဌကရာနိခေရံကတောလောကဟိတယာနာထောနမောမံကာရုဏိကတ္တတတယောနာထောဝိနိယမြာစွာတတဝါဣချမ်းသာစီပါလိုလာတောင်းတအကုန်ပေါင်းခါသဖြင့် นาถามีญาจิตสนอญพระยาติกัปปโกฏิหิปิกะเรกะวาอะเยด้วยอติญชาโลภิณโนแลอัปเปเมยันยิตด้วยไตตาพอพระจึงงามะสวนไหนมาโตกาลังเลอะติญเฉยไตณีกะวาสีจาโนกาลัปปะโล โลกหิตายะตัตตะโลกะอิอโจสีวะอโลกะอดิทุกขะราณิโหสะอัตถะฉะละเองกะมิตรจีมาตมิตาเนตถาสนิสุญญีหุจะตีถะเวงาด้วยอสุอลงคะยะนอมุโรโกกระรอนโตพะยาภิยันอิตันจูโกอัตถุโตมุยาติภิภิ ခေရန်လက်ချင်းမျက်လုံးအသက်ဆုံးလည်းနှလုံးစိတ်ဝံကိုရောဤပင်မင်းသို့ကတောဘဝတဏ္ဍချိန်ဖျားစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏိကတ္တတဝါမြာယင်ဝေသာကေသူတနာချိန်ခင်မှာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းအမြာစွာတတဝါဤ ชังนาสีบาลุลาตองดะกุมบองคาทะภิญนาถามีญาทุศีลอมยะพะยาอานะโมยุติปังเปาะมังโกลิยอยิกะโรยุจุสิโกจินติอัตถุเวเวตุสินสิมะตุยผิดบาสีตะดี ဟောကြားသစ္စာတရားအပိုင်းနှစ်အမကင်းစင်တဲ့အမှန်တရားအရိယသစ္စာလို့မြတ်စွာဘုရားကသုံးလုံးပြီးတော့ဟောကြားခဲ့ဖြစ်တယ်။ဘယ်အခါဖြစ်ဖြစ်မှားရင်လည်းဆိုတာပြောတဲ့အတိုင်းလွဲချော်တယ်ဆိုတာ လုံးဝမရှိတဲ့အမှန်တရား၄ချက်သစ္စာတန်ရုပ်မှာသူပေါင်းတရား20ကျော်နဲ့မြတ်စွာဘုရားကဟောပြောခဲ့တဲ့သစ္စာတပည့်စัจကြတရားတော်ကနေစပြီးတော့အမှန်တရားတွေကိုရှင်းလင်းဟောကြားခဲ့တယ် ရှင်ကုန်တေညတရားတို့တရားမြတ်ရသွားတယ်ဆိုတာဒီအမှန်တရားကိုသိလို့သောတပန်ဖြစ်တာယဟန္တာဖြစ်ကြတာပစ္စဝေကီယဟန်နေယဟန္တာဖြစ်ကြတာဆိုတာလေဒီအမှန်တရားကိုသိလို့ဒီအရိယသစ္စာကိုမသိဘဲနဲ့
อริยะภิกษุในเนี่ยสรว่าโลกะนี้มันไม่ศีลกูแต่จะหมดดิติสสัตตยะเนี่ยมรรคมุขโหชื่อว่าติจายะอ๋อติสสัตตังโยบาลีတော်มาฮောจาทาได้เทศนาตะบกโกฉีคันပြီးတော့ဘုရားဟောจาติสสัตตยะအပိုင်းနှစ်ကိုမနေ့ကအဆက်အနေနဲ့ဒီနေ့ဆက်ပြီးတော့ဟောပြောမှာပါယသဗျာက သစ္စာဆိုတဲ့စကလုံးကိုရှင်းပြဖို့အတွက်အသုံးပြထားတဲ့စကလုံး၃လုံးရှိတယ်အဲစကလုံး၃လုံးကနံပါတ်၁ကတထနံပါတ်၂ကအဝိတထနံပါတ်၃ကအနိစ္စထတထတထရယ်အဝိတထရယ်အနိစ္စထရယ်ဆိုတဲ့ဒီစကလုံး၃လုံးနဲ့ရှင်းပြ အဲ့ဒါပါဠိတော်မှာမြတ်စွာဘုရားကဘယ်လိုဟောထားတော်ဆိုတော့စတ္တရိမာနိဘိက္ခဝေတထာနိအဝိတထာနိအနိညထာနိတထာဆိုတာဒီတိုင်းမှန်တယ်ဒီတိုင်းတယ်လို့ဆိုလို့တယ်ဗမာစကားပြောတဲ့အခါမှာလူတွေပြောကြတယ်မဟုတ်လားဒါဒီတိုင်းပဲဒီတိုင်းပဲဆိုတဲ့စကားလုံးပဲတထဆိုတာခုပြောတဲ့သဘာဝအတိုင်းပဲ ဒုက္ခဆိုလို့ရှိရင်ဆင်းရဲတဲ့ဘဝအတိုင်းပဲသမုဒိယဆိုလို့ရှိရင်တခြားအကြောင်းတွေနဲ့ပေါင်းဆက်ပြီးတော့ဒုက္ခကိုဖြစ်စေတတ်တယ်ဆိုတာဒီအတိုင်းပဲဆင်းရဲဒုက္ခတွေချုပ်ငြိမ်းသွားတယ်နိရောဓဆိုတာလည်းပဲသူ့တဘာဝအတိုင်းဒီအတိုင်းပဲပြောတဲ့အတိုင်းမှန်တယ်လို့ဆိုလို့ရပေါ့မက္ခဆိုတာအဲ့ဒီနိရောဓကိုဆက်ရောက်ဖို့လမ်းကြောင်းဆိုတာလည်းဒါလည်းမှန်ကန်တယ်လို့ လုံးဝလွဲချော်မှုမရှိတဲ့အမှန်တရားမဟုတ်တထဆိုတာဒီအတိုင်းပဲသတ်နဲ့ဆိုလို့အင်္ဂလိပ်လိုပြန်တာဒီအတိုင်းပဲလို့ဆိုလို့အလွဲမရှိဘူးအဲ့ဒီစကားလုံးကိုပဲနောက်တစ်ထပ်ပြီးတော့အဝိတထတဲ့ဒီအတိုင်းပဲဆိုတဲ့သဘာဝဟာတခါတရံကျတော့ဒီအတိုင်းပဲလို့ပြောပြီးမဲ့လို့အဲ့ဒီအတိုင်းကမှားချက်မှားနေတတ်သေးတယ် ဟောဒီသစ္စာကြတော့အဲ့ဒီလိုကိုမမှားဘူးအဝိတ္တထလုံးဝအမှားရင်မရှိတဲ့ဒီအတိုင်းလို့ဒီလိုဆိုလို့ရတယ်။နောက်အညင်းတထဆိုတာကတမျိုးတစ်ပုံပြောင်းလဲသွားတတ်တာမျိုးတွေရှိသေးတယ်။အညင်းတထဘာဝဆိုတမျိုးတစ်ပုံပြောင်းလဲသွားတယ်။အခုဟာကြတော့အနင်းညထအဲ့ဒီလိုတခြားနည်းနဲ့ဖြစ်เสียအကြောင်းရှိဘူး။ခုပြောခဲ့တဲ့ဒီအတိုင်းပဲလို့ဆိုတဲ့မှန်ကန်မှုလို့ဆိုလို့ အမှားလုံးဝမရှိတဲ့မှန်ကန်မှုလို့၄မျိုးရှိတယ်ဆိုပြီးတော့မြတ်စွာဘုရားဒီလိုဟောတာအဲ့ဒီ၄မျိုးကိုကတ္တမနိစတ္တာဒီအပဲ၄မျိုးလဲလို့ဆိုတဲ့အခါဣဒံဒုက္ခံတိတထမေတံအဝိတထမေတံအနိညထမေတံဒါဟာဒုက္ခပဲလို့ပြောတာဆိုပါစို့ဘုန်းကြီးတို့တွေရထားတဲ့ခန္ဓာ၅ပါး အသေးစိတ်ပြောမယ်ဆိုရင်ဘုန်းကြီးတို့တွေဘာတွေရထားတော်လို့ပြောမယ်ဆိုရင်ဘဝတစ်ခုရထားတယ်ဘဝဆိုတာဘာကိုပြောတာတော့လို့မေးရင်ခန္ဓာ၅ပါးရဲ့ဖြစ်ပေါ်မှုကိုဘဝလို့ပြောခန္ဓာ၅ပါးရဲ့ဖြစ်ပေါ်မှုဆိုတာရုပ်နဲ့နာမ်နဲ့ဒီတဘာဝနှစ်ခုပဲရုပ်ဆိုတာသမာအားဖြင့်ဟိုကြည့်လိုက်မယ်ဆိုရင်ဘုန်းကြီးတို့တွေဘာတွေရထားတော်ဆိုတော့ လူ့ဘဝရထားတဲ့အခါမှာမျက်စိရထားတယ်နားရထားတယ်နှာခေါင်းရထားတယ်လျှာရထားတယ်ခန္ဓာကိုယ်ရထားတယ်အသိစိတ်တွေရထားတယ်အဲ့ဒီရထားတာတွေအားလုံးဟာဒုက္ခတူတူဆိုနော်ဟုတ်ဖို့စဉ်းစားကြည့်ပေါ့မျက်စိရထားသည့်အတွက်ကြောင့်မျက်စိနာရတာမရှိဘူးလား အဲ့ဒီမျက်စိလေးကတဖြည်းဖြည်းမှုန်တာတို့မျက်စိနဲ့ပတ်သက်တဲ့ယောဂဝေဒနာတွေဖြစ်တာတို့ဒါမျိုးတွေဟာဒုက္ခလို့ဆိုတဲ့အတိုင်းပဲမျက်စိရထားလို့တကယ်လုံးချမ်းသာပြီးတော့ဒီမျက်စိရဲ့အပြောင်းအလဲမရှိတဲ့အပေါ်မှာနေသွားရတယ်လို့ရှိမှမရှိဘူး။နားရထားသည့်အတွက်ကြောင့်နားဦးရတယ်နားကပ်ရတယ်ဆိုတဲ့ဒုက္ခတွေလာတယ်။ နှာခေါင်းရထားသည့်အတွက်ကြောင့်နှာမွန်တယ်လို့နှာစေးတယ်လို့ဆိုတဲ့ဒုက္ခတွေဖြစ်လာ။လျှာရထားသည့်အတွက်ကြောင့်လျှာမှာအနာဖြစ်တာတို့
Dino yoga virunari pshinare. Khana go yathari drajang. Khana go huna, nadi na, nasure. Yoga virunari pshin. Dupshi vi umi yin yolare yoga virunari. Diluhari pshinare. Now so ma te so viro dvajare. Say sure. Mana go yathari drajang. Domo nandiyari go yathari drajang. To nandiyari ye. Nimyan no pyongle mune pyongle nirari go chundwe jayare. So, just of Yaga Hotare, your bakery, Rupada Obaro, Tokati, the Obaro. Duri, Yetanama, Chipolare, Yodiari, Manayaha, Toka, Chipola, Jimel, Dino Hot. But do Kanago, Chipsi, Kanago Yalara, Toka Yalara, Dino Sura, no? Tajamo, Eri, Toka, no Sure. Listen, the body area, my and the land is a mamau. Piahore died doka, so that they get a same manchello. Eat and doka, and the idia, a doka look. Yes, of ya, hore, cheha, the town, tea, day, money, awi, the town, a rare mamma, she woo, and in the town. Doka, madava, doka, so that chetwada, machine woo, look. Dilo, so look, that I will look, this I look hot. That I'll this I look hot. Pyotare dai mangani drajang, tisa. Totiwe a yan doka the mure on. Doka go chisi rade, chong diaha. Luce mu drada musuke, tanawe. Pajong lenu say, Wotoma sura leo, senajila. Aku piso ba wama, be senajila lucian. Poyido de re, Luce ne, Luce no ba lole, ja on lo de. ຈະອອງເລົ່າတော့ບາພິເນຈະອະເລຫໍລູຈິນເນຈະອອງເລົ່າເດຍະເລລູຈິນາກະກິເລດາຈະອອງເລົ່າຖາກະກັນຈະລາດາກະວິປາກາຫໍກິເລດາໂວກັມມະໂວວິປາກະໂວວຸດຕົມມະສຸດາເອົາເປື້ອລະປະຣິສັດທະໂພປະມະວຸດຕົມມະຊິເດສຸດາດາໂວເປື້ອລະລູຈິນເນລູຈິນໍເລົ່າເດເຕົ້າດໍຍາລາ ຍາລາတော့ບາພິເນລູຈິນມຽນເດລູຈິນတော့ເລົ່າມຽນເດເລົ່າມຽນတော့ຍາມຽນເດສໍເອີ້ດີລູແລປັດຜິດຫນີດາໂຫວົດລູປ ્યો ດາເນາະບາລີສະກາວົດດາສໍລະແລປັດປີດໍຜິດຫນີມະຊົງຫນາຍແດແລປັດຫນີເອີ້ດີມະຊົງຫນາຍແດແລປັດຫມູ່ຈີໂຫວົດດາລູປ ્યો အကြောင်းနဲ့အကျိုးလဲပတ်ပြီးဖြစ်နေတာကိုဝတ္တလဲပတ်နေတာကိုဆုလို့တယ်အဲ့ဒါလိုကိလေသာဝကာမဝဝိပါကဝဆိုတော့ဝတ္တမနဲ့ဖုန်းကြီးတို့တွေဟာဘာနဲ့ဥပမာတူတော့ဆိုလို့ရှိရင်ကရွတ်ဆိုတာအလုံးသိကြတယ်မဟုတ်လားခုခေတ်တော့ကရွတ်တောင်မှမြင်မှုချင်မှမြင်မှုကြတော့မဟုတ်နော်ခြေတံမှုတွေပေါ်လာတော့ရေအိုးကလည်းတဲကြမရှိတော့ဘူးခု အဲ့တော့ကရွတ်ဆိုတာခေါမောင်းဂွေလို့လာမှတ်ထားပြီ။ခေါမောင်းဂွေလေးတွေတော့ကြံသေးတယ်။အဲ့ဒီခေါမောင်းဂွေလေးကိုလှက်ပတ်ပြီးတော့အကောင်းတစ်ကောင်ကနေလှက်ပတ်ပြီးရှောက်မယ်ဆိုလို့ရှိရင်ဆုံးနိုင်ပါမလား။ဆုံးနိုင်ပါဘူး။ဆိုလိုတာကဆက်ဝိုင်းကြီးတစ်ခုပေါ်မှာဆက်ဝိုင်းကြီးတစ်ခုဝိုင်းထားတဲ့အပေါ်မှာလှက်ပတ်ပြီးသွားနေလို့ရှိရင်ဆက်ဝိုင်းကြီးဟာမဆုံးနိုင်တဲ့ခရီးကြ
Lojine, Lojine, Lode, Lodo Ya. Yaro Lojimiane, Lojimiano, Lobiane, Lobiano, Yabiane. So, ho. Wah, did you lay back? Did you do your? Ero, did you lay back? Be people need it. Yanare, say a doka, Suraha. Pure die, Ludigo, Nissan did up the doja. Mangane, Eddie Woody Yanida Hale, Pajang Yanida, Rolo Swing, Lojim Musure, the Muria, Dana Jama Yanide Danaha, Yaji, a John Doka people, Jay, a John Lumias of Yahora Hale, the Ta, T, Dime, Loma Mangane. Awi de Ta, a Loma Machibu, and Ninja Ta, the Cha, and in a Chitwara Machibu. Doka will tolo chimma about the child, Duka will tolo de Sura Machi, who do the solo. Okay. Now the car,
Ayan dukkha nirodho di tatha medha, avi tatha medha, ninja tatha medha. Hobi, nandiyahu tema, pohiro deri dukkha ya nijar. Kanagava ya ro dukkha su. Eri dukkha yi chonyen dwara go mashi gula lo sra shiri. Eri chonyen dwara ta bodhya. Pelo chonyen na ro so yin, achaum mashi ro lo shi, acho sra mabshibu. So wazo, piyao nai mili chondare. Piyaunai mili ma bhari jangshi do solution. Piyaunzi le bhare, misa le bhare. Piyaunzi le kongdwame, misa le kongdwame solution. Eri mirakli ya shi yongla. Eri mirakli shi ni ya ga mirakli mashi bu sura yo mashi nai mula. Chandiyari kongdwame, chodiya yatwara. Eri nirodha sura, dukkha nirodha sura lewe. Chaudhiyari nyenu, chaudhiyya nyen dware nirodha sura lewe. Tatha medan, avi tatha medan, nijatha medan, pyore dai manne. Lwaya ma mishivu, tacharva pyache mishivu. Dhajau nirodha sura le, tisare dhira sura, no? Hobi, eri nirodha sura senha, duvadu yau lara lalu sa, duvadu yau lumiyabu. ပါပြလို့တော့ဆိုရင်လောင်စာတွေထပ်ထည့်နေမယ်ဆိုရင်ခုနမိတော့ကလေးဟာရှင်တန်းနေဥမာပဲလေမိစာလည်းထည့်နေမယ်လောင်စာတွေလည်းထည့်ပြီးနေမယ်လောင်စာကိုဘယ်သူကထည့်တော့လိုချင်တဲ့တဏှာကထည့်ပြီးနေတာအဲ့တော့လိုချင်တဲ့တဏှာကထည့်ပြီးနေတဲ့လောင်စာလေးရှိနေတဲ့မြတ်ကလပ်ပါလုံးချုပ်ငိမှုဆိုတာမဖြစ်နိုင်ဘူးအဲ့ဒါကြောင့်မို့လို့လောင်စာတွေဖယ်ပြစ်တာတို့ ဒီလိုအကြောင်းတရားတွေကိုရှာလိုက်တဲ့အခါကျတော့အမှန်တည်းတဲ့အမှန်တည်းအောင်ကျင့်ကြံကြိုးကိုအထုတ်တဲ့မဂ္ဂင်၈ပါးဆိုတဲ့အကြောင်းဟာနိရောဓကိုဆက်ရောက်ခြင်းအကြောင်းတရားပဲဖြစ်တယ်လို့အဲ့ဒီနိရောဓဂါမိနီဆိုတဲ့အကျင့်ဟာလည်းပဲလောင်စာသိမ့်၍မိငိမ့်တဲ့အဆင့်မျိုးရောက်စေတတ်တာဖြစ်သောကြောင့်မဂ္ဂသစ္စာလို့ဆိုတာလဲမှန်တယ်အလွယ်မှာမရှိဘူးတခြားနေတဲ့မရှိဘူးဆို ဘဝမှာဖြစ်ပေါ်နေတဲ့အခြေအနေတရားနဲ့ဘဝကနေပြီးတော့နောက်ဆုံးမိထွက်ခွာရမယ့်အခြေအနေတစ်ခုအဆုံးသတ်သွားတဲ့ဒုက္ခအဆုံးသတ်သွားတဲ့အခြေအနေတစ်ခုမြတ်စွာဘုရားကရှင်းလင်းပြီးတော့ဟောကြားတာဖြစ်တယ်အဲ့ဒါကိုပဲတန်တရားထဲမှာလဲတဲ့သစ္စာကိုပဝတိသစ္စာလို့ခေါ်ပြီးတန်တရားဟောကထွက်ပြောက်ဖို့ကြတော့နိဝတိသစ္စာသစ္စာနှစ်မျိုးပဲရှိ တန်တရားထဲမှာခွန်ကြီးတို့ဗာဒိနဲ့သွားနေတော့ဆိုဒုက္ခနဲ့တမှုရိယာနဲ့သွားနေတယ်အဲ့ဒီကနေလွတ်လန်းဆိုတာကြတော့နိရောဓနဲ့မဲ့ခပဲမဲ့ခကိုကျင့်ကြံကြိုးကိုအထုတ်ခြင်းအဖြစ်နိရောဓကိုဆက်ရောက်နိုင်တယ်လို့သူတို့ဆိုအဲ့တော့နိရောဓဆက်ရောက်ဖို့ဆိုတာဘဝကိုတွေ့တာပြီးတော့ဘဝကိုမက်မောနေကြတဲ့မိတောက်ကလေးငြိမ့်သွားမှာစိုးရိမ်လို့မိစာလေးနဲ့မိစီလေးထပ်ဖြစ်နေတဲ့ အနေထားမျိုးရှိလို့ရှင်ဒီမိတော့ဟာဆက်ပြီးတောက်နေဥမှာပဲပေါ့အေးအဲ့ဒီမိတောက်နေတာကိုမလို့ကျွန်တော်ဘူးရုပ်သိမ်းမြင်ပြီးဆိုရင်ဘာလို့ကမိတော့ကိုငြိမ့်စေခြင်းလို့ရှင်လောင်စာလည်းထပ်မထည့်နဲ့မိစာလည်းထပ်မထည့်နဲ့အဲ့ဒါဆိုလို့ရှင်ဒီမိတော့လေးဟာငြိမ့်သွားမှာသေချာတယ်ပေါ့ဟုတ်ဒီလိုဆိုလို့တာပေါ့နော်အေးအဲ့ဒီသစ္စာလေးပါးကိုမြတ်စွာဘုရားက တထအဝိတထအနိညာထမကန်နေဆိုတဲ့အနေအားဖြင့်ရှင်းလင်းဟောကြတော့မူခဲ့တာဖြစ်တယ်။ကဲရှင်းလင်းဟောကြတော့အလုံးသိကြတဲ့အတိုင်းသစ္စာ၄ပါးဆိုတာရှိပြီ။အဲသစ္စာ၄ပါးတဲ့ကဒုက္ခသစ္စာမှန်ကန်တဲ့တဘာဝဒုက္ခသစ္စာမှာမှန်ကန်တဲ့တဘာဝ၄မျိုးရှိ အဲ့ဒီမင်္ဂန်တဲ့ဘာဝလေးမျိုးကိုဘယ်လိုဖော်ပြတော့ဆိုရင်ကထံဒုက္ခံကထံဒုက္ခံတထထေနသစ္စာဒုက္ခဆိုတဲ့ဆင်းရဲမှုဟာဘယ်လိုနည်းနဲ့ဒီအတိုင်းဖြစ်လို့သစ္စာလို့ခေါ်ရသလဲဆိုတဲ့မေကွန်လေးထုတ်ပြီးတော့ပဋိသမ္မိတာမဲ့ပါဠိတော်မှာရှင်းလင်းပြီးတော့ဟောကြားထားတာ အဲ့ဒါမှမှတ်သားဖို့ကောင်းတယ်ပေါ့ကိုယ့်ကိုယ်ကိုယ်လည်းစဉ်းကျင်စဉ်းစားဖို့စဉ်းကျင်စဉ်းစားတတ်ဖို့ပေါ့
Dukkha sure deyaha. Pelo nine tida bawa dan shilu. Tugu tisa lu koyara le lu. Sure kajara. Dukkha ye the bawa. Chipone re dukkha ne pade de the bawa. Lim yugu matajaya. Dukkha ye the bawa. Lim yugu matajaya me. Dukkha salu de chato asamine ne kukana guma shini re kuyatare yune name. Hogala. Kuyatare yune na nakudi dukkha. Ke pajang dugu dukkha lu. Beda bawa go chibiro dukkha lu kora rong lu solution. Namadi chirai mensuin dua. Chen li chen ne fobia. Namadi ka pila natha. Pila nasura. Ne se nyeman nira. They said, Yeman needed the ball of Solur. Keko canago you, go senaji. Go, they said the lamb, and they said Bulasa, they just senaji. Do they got to me, and they said Lucian, or Nisa Mandiri? Go canago, go, they said Niraja, or Nisa Mandibu. Okay, Mane Eataro, Baloa. Eta Badu, dreadly. Canago ye, dreadly. To get Yome solution. Pienlu ayah matawa ni, ni nama tu penen niji bala, tua matai penen ni bala, tu do, elu nilu ya ala. Malu cene lewa me kuhaku, no? Ikan aku jine pada lalu si, duri ham malu cene le lewa niya. Elu tu ada kabir, tu niya ada kabir, o piala itu mula, umah me keliliri, keliliri yang bikin ni bala so, kelila, muraru. Ketika orang luar itu digelili ngau, terus ni sedih lupa jari mala. Kelili ya ni sedih, ada kata lima ni sedih, kuku ni sedih, amian ni sedih ni lah, mala. Kelili ya tu bangun ni ni tu itu aye, amian tadi dong ya mama kuku ni sedih pun ini dah lah. Karena gaji aro, mengeli asa udi dia orang ni sedih ni mati jari, no? Mereka belau fe yuya bi belau fe la bari seni ni tuga belau ni rosie. Oh, ni seni de. Amira urebe ku tuan ni de, narebe ku tuan ni de. Nasuma. Tegak ku cuci mui ni seni sengsong ni dan yoga si tuan de. Nasun ti boi buin tuan de, si bula. Oh, tuga ku amira tuga pin. Ero dek. Di dukkha lo sore di kana ngapa kana jia ko di lo niset niara niset dukkha sore teme dukkha dukkha da dukkha tomyu kwecha viro ma adere tinkara dukkha de vibrinama dukkha de dukkha dukkha namadika dukkha dukkha sinye sore taindake sinye la Pelu harau no solusin, cara, nara, bai nara, kongkai de, jo aw ne, oh, dukha lo sura dah dekai dukha kita, erahu dukha dukha lo kor, no? Eri dukha dukha cama luri ga ni jara mola, lumadi de dukha lo si de, palai lo sura, wibri nama dukha de, wibri nama dukha sura, kuga Sayyidhaya ma piyao ni re, channa ni re. Eri piyao shi mu channa mu liya, dakana li phe biro, piyao lue dhuare. Sintavara maya nai mu, kana li ne piyao lue dhuare. Eri vibri nama dhukha sura, tukha ukhara. Tukha sura kudana ma myesi ni ma mahu. Subhazo ku diyanna re chewa, ee jama ee kao ne sa thanga dharuma bhama ma phe bu. Nene li jala lu si nyao na gili. Yang lara, yang lara ni tu je ni. Thailand kau ni sudah tu kah piang tau la. Enak, wibri nama tu kah lu korah. Piang ni le, tengah je bau ni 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 alu piang ni ada tema seni seni ada rencana itu ni tu je ni piang semu si dia la. Eri masih orang tu kah liha tu kah si piang tau la lu wibri nama tu kah lu korah. Tengkarah tu kah jaro. Jannah,
ขันธ์5เจ็ดนี่อารมณ์ห่าติงคาระทุกข์นี่จิเป็นคงตะแกกายิกทุกข์โลขอได้โกเสยมุสิเสยมุนี่ก็ตะแกทุกข์ทุกข์สิญญเสยด้วยนี่ทุกข์โยคะเวรณาฤสวกะโลตะโกลงนาจินนี่แหละทุกข์เอริทุกข์ก็ทุกข์ทุกข์ဆိုတဲ့နံပါတ် 1 ทุกข์ဟုတ်ကဲ့လားချမ်းသာတယ်ပျော်တယ်ဆိုတဲ့ဒုက္ခဟာဒုက္ခအဖြစ်ပြောင်းလဲသွားတဲ့အခါဝိပရိနာမဒုက္ခလို့ခေါ်တယ် จันเนขันธ์5เจ็ดนี่จ้ะတော့บาဖြစ်တယ်ติงคาระทุกข์ติงคาระဆိုဒီမှာทาวระติเมเนี่ยน่ะမရှိဘူးပြောင်းလဲပြည့်စည်သွားတတ်တယ်ပေါ့ဒါကြောင့်မို့လို့ဘုန်းကြီးတို့တွေရဲ့ရထားတဲ့ခန္ဓာကိုယ်ကြီးဟာပီလနတဲ့အမြဲတမ်းနှိမ့်ဆက်နေတယ်ဆိုတဲ့ဟာကပြောကြအောင်မယ်တပည့်တော်တို့အမြဲတမ်းခေါင်းကိုက်မနေပါဘူးတပည့်တော်တို့အမြဲတမ်းနာခါနာနေတာမဟုတ်ဘူးတစ်ခါတစ်ခါမှဖြစ်တာပါ ဒုက္ခမဖြစ်ပါဘူးလို့ပြောကောင်းပြောလိမ့်မယ်အဲ့ဒီဒုက္ခဒုက္ခကယမယံခါဖြစ်တာတော့ဟုတ်တယ်အမြဲဖြစ်နေတဲ့ဒုက္ခတွေကဘာလို့ဆိုသင်္ခါရဒုက္ခသင်္ခါရဒုက္ခကတော့အမြဲဖြစ်အခုတရားဝေးရောက်လာတဲ့စိတ်ကလေးပဲကြည့်လိုက်ရောက်လာကစားစိတ်အခုတရားနာနေတဲ့စိတ်မတူတော့ဘူး ဒါကတော်တော်လေးအလံဝေးသေးတယ်အခုပြောအခုကြားအခုပြတ်သွားတဲ့စိတ်ရဲ့ပြောင်းလဲမှုကအလွန်နှင်းမြန်တယ်ပေါ့ရုပ်ခန္ဓာကိုယ်ကြီးရဲ့ပြောင်းလဲမှုတွေကလည်းမြန်နေစိတ်ကရုပ်တက်များစွာမြန်ပြီးတော့ပြောင်းလဲတွေဖြစ်ပေါ်နေတယ်ဆိုအဲ့ဒီမမြဲတဲ့သင်္ခါရဒုက္ခလို့ဆိုတဲ့ဒုက္ခသဘောတွေကတော့ဟောဒီခန္ဓာကိုယ်မှာအမြဲနှိမ့်ဆက်နေတယ်မြန်နေစိတ် တရားနာနေရင်လည်းသဘင်ကဘယ်ကိုရောက်သွားလဲဖြူတဲ့ဘက်ကိုရောက်နေမှာခန္ဓာကိုယ်ကရောက်ဘယ်သွားနေတာတော့အိုတဲ့ဘက်ကိုသွားတယ်တဖြည်းဖြည်းနုပြိုလာတယ်လို့မအောင်မေ့နေနဲ့တဖြည်းဖြည်းအိုနေတာလို့မနေ့ကနာတဲ့မနေ့ကအချိန်နဲ့ဒီကနေ့အချိန်မတူတော့ဘူးမနေ့တော့ကရုပ်ရည်တွေပြန်မရတော့ဘူးဒီကနေ့ဟာဆုံးရှုံးသွားပြီဒါကြောင့်မို့ တေမီမင်းသားလေးကပြောတယ်သူ့အဖေကိုတရားချပြီးတော့ပြောတဲ့အခါမှာဘာပြောတော့ဆိုရင်စရာဆိုတဲ့အိုခြင်းတရားဟာတဲ့သူ့ဘာသူအိုသွားတာမဟုတ်ဘူးတဲ့လူတဏ္ဍာမှာရှိတဲ့နုပြို့မှုတွေကိုအလုံးဖြတ်စည်းသွားတယ်ခွန်အားတွေအလုံးကိုဖြတ်စည်းပြီးသွားတာဟုတ်မဟုတ်စဉ်းစားကြည့်ပေါ့စရာတရားဟာသူ့ဘာသူရင့်ကျက်သွားတာမဟုတ်ဘူး လူရဲ့တဏ္ဍာမှာရှိတဲ့နုပြို့မှုတွေကိုဖျက်ဆီးသွားတယ်။ဆိုပါစို့အဝတ်ကလေးကိုမီးလောင်လို့ရှိရင်အဲ့ဒီမီးလောင်သွားတဲ့အဝတ်ကလေးဟာမဲပြီးတော့ပြဖြစ်မသွားဘူးလား။မီးလောင်သွားလို့ရှိရင်ပကတိအနေအထားမျိုးပြန်ရသေးရဲ့လား။ပြန်ရပါဘူး။မီးလောင်သွားလို့ရှိရင်ပကတိအနေအထားပြန်မရဘူး။အဲလူတွေကတော့မရရအောင်စူးစမ်းတယ်လေ။ဆိုရင်ဖြူရင်လည်းအနေဆိုးကြလိုက်တာ။ဟုတ်လား။ ပြန်ရတယ်လို့ထင်ပြီးလုံနေကြတာပေါ့။သွားကျွေးရင်လည်းသွားဆိုင်လိုက်တယ်။ပရေတွန့်လို့ရှိရင်လည်းပေါင်းတင်တယ်၊ဘိုးတောက်ဆွဲဆဲကိုထိုးတယ်။အဲ့ဒါလို့လှုပ်တာတွေအများကြီးလှုပ်ပေမဲ့လို့တွန့်တာကတော့ပြေးမလာပါဘူး။တောက်ဆုံးကြတော့လက်မြောက်ပြီးရှုံပြေးလိုက်ရတာကြီးပဲကုန်း။အဲ့ဒါလို့ခန္ဓာကိုယ်ကိုဒီသဘာဝတရားတွေကကပ်ပြီးတော့နှိမ့်ဆက်နေတဲ့ ဥဒိယပဲပฏิပီလနဒုက္ခသင်္ခါရဒုက္ခဆိုတာအမြဲနှိမ့်ဆက်နေလို့မြတ်စွာဘုရားကဒုက္ခသစ္စာလို့ဒီလိုပြောတာเนาะမှန်ပါပါဘုရားဒါကြောင့်မို့ဒုက္ခရဲ့ပထမသဘာဝကဘာလို့ဆိုရင်ပီလနတ္ထနှိမ့်ဆက်နေတဲ့သဘောတရားရှိရင်ဟောမို့ကိုစဉ်းစားဒီလိုစဉ်းစားပြီးနှလုံးသွင်းစဉ်းစားဝိပဿနာအကျင့်စဉ်တစ်ခုပဲ ကွန်တెంပလေးရှင်းလို့ခေါ်တယ်။သဘာဝကိုစဉ်းစားနိုင်ရတယ်။နော်။တမာတိရှုတာမဟုတ်ဘူး။ဒါကပညာဖြစ်အောင်လုပ်တာ။ဝိပဿနာဆိုတာပညာကိုခေါ်တာနော်။ထွက်လေဝင်လေလေးမှတ်ပြီးတော့တရားထိုင်တာကများသောအားဖြင့်တမာတိကိုကျင့်တာ။တမာတိကိုကျင့်နေတာတမာတိဆိုတာစိတ်ကလေးငြိမ်အောင်လုပ်တဲ့သဘောပဲ။အဲ့တော့ဝိပဿနာဆိုတာစိတ်ငြိမ်ယုံနေမှာကဘူး။အမှန်သိအောင်လုပ်တာ။ ကိုယ်ခန္ဓာကိုယ်ရဲ့ဖြစ်ပြီးတော့ပြတ်နေတဲ့သဘောလေးတွေကိုမှန်မှန်ကန်ကန်သိအောင်
ขณะโกจิก็ดูนิสสนิราวะลาโลสราโกสัญญ์ตรงนั้นจิห่มโหโกสัญญ์ตรงนั้นไปแล้วจิเอริสัญญ์ตรงนั้นนี่รู้สิทุกข์รู้สวยอะไรขณะ 5 ตบาวะลักษณะตะคู่เว้ยไอ้ปิมะตบาวะลักษณะนี้ตะคู่ติสิ 天下大所的，阿江的阿的个，帮比罗透露他啦。阿古起来哩，那些米也阿莲阳里有对来哩。这一阿莲阳里的哈，是帮比罗透他啦起。那些大阿所的是的，他就是的，潘江路米的罗所的是的。这苦别几把啦，的阿莲阳是吧？ 是咯，阿江的阿里个帮比抽他的，是嘞？阿么的嘛天下，阿江的可可求缘难的，对不对？表家表示多麻烦不？哦，苦也是那个啦，是嘞，十里山是阿几百起，阿个年纪宝嘛，带你的塞比了他了，阿个月带你就白多阿没，年纪就表多阿没，所以提单也你爸不啦？没有，阿公侬表家表示多麻烦。 อาจารย์เดียร์นี่ก็สุบังบีโร่พันธุ์ที่ทารุคุปงสันได้ยินเดียร์นะอาจารย์เดียร์นี่พิสิทธิ์ตัวนั้นเนี่ยเดียร์เนี่ยฮัลโหลอยู่ก็ต้องมาเออที่ทุกข์สุดเลยตัวเดียร์ยี่อะไรที่รู้กับพี่เราในเส้นนี้อ๋อไปดูว่านี่พันธุ์ที่เป็นนี่เราสูอาจารย์เดียร์กับพันธุ์ที่เป็นนี่เลยสัญญาสัญญาอาจารย์เดียร์นี่สุราสีนี่เลยไอ้สัญญาสัญญาอาจารย์เดียร์นี่ฮะพอที่ทุกข์พี่บอกว่าอย่างเดียวสุบังบีโร่พันธุ์ที่ทารุนี่เลย ตะคู่เด้มาหอบกูติเป็นตะเป็นอดีตเด้สร้าตะคู่เด้เลุถาบ่ฮู้มีเยเยอลิญยองเยเนาะที่ตะบาวะเตยาฤสุบ้องพี่รอเลุถาลุติเป็นตะเป็นอดีตก็ဖြစ်ป่อนน่ะอนุโมสมันเพิ่นไหนบ่พ่อพี่รอตะฤเยขันธ์ 5 เนี่ยจิตัมมะอาภิเษนสาจิยกขันธ์ 5 ကိုကြီး อเมก็มวยไปไล่ไปได้นอกมาบาละวะอสาอสาได้ชาติอุตุเยอุตุเยอาหารเยทีนี้กูก็ทอดปั่นนี่ล่ะเลยทีนี้กูก็ไม่ทอดปั่นมุสิงขณะกูยี้ก็ปิ้วก้วยตัวแล้ปิ้วตัวไปพออะแล้วที่ขณะกูยี้กูบิดูก็ทอดปั่นลงสิงฮ้ออุตุรอาหารรอก็ทอดปั่นเนี่ย ที่เป็นบาลีก็ทอดปั้นกันสิอุตุอาหารเจ้าเดียร์ก็ทอดปั้นพอนั่นเดียร์จะรบกับทอดปั้นเราสูรุษินที่มีดีสิ่งเลี้ยวบิดูก็ทอดปั้นเราพิเศษเราสูรุษินมีสิ่งเอเส้นอายุเย่ที่นั่นคือส่งไล่เดียร์เข้ามามีดีสิ่งบอลันเอริมีดีสิ่งเลี้ยวมีสิ่งสุดเลยสักคู่ประดาร้ายก็ทอดปั้นไปแล้วเอเกวีมีสิ่งเกวียนตัวบีสิ่งมีดีสิ่งบอลันน่ากันตัวเอง จะดีสิไม่บอกรู้เดี๋ยวเอริลูกเจ้าเด็กคู่ช่วยตัวนั้นเนี่ยมาบอกถ้าเจ้าเจ้าเด็กอะไรก็สูบบ้องทุกทาร์เรสุดเลยติงขัดตาตบเอาหาไม่ได้มาเทียนชาเลยทุกข์สุราโมกว่าจะลาลาโมกุติงขัดตาเจ้าเด็กอะไรก็บ้องสับปีโรทุกทาร์เรตบเอาหาทุกขันทาร์เรตบเอาเดียร์ลูกดีนุสุลุระบอกเนาะ นั่นตัวบ่าวที่คุยกับบารุสินตันตาปะปูหลงสิเลยฮอดีเดียวข้าดูโกเมียดะปูหลงอ่อนลงเลยพาพี่เลือดร้อนสิจียาทาร์เรขานาโกด้วยดูเรียสิปูเนียอุลปูยาร์เรกิเลสอะไรพี่เนี่ยสิปูราเวตาตมีสิเนี่ยสิปูราเวเปสิสิเนี่ยสิปูราเวไปดูว่าไม่สิเลยโกโกปูเนียราเว มาปูบุสระสิกุมสิเอริลูกปูลองมูดีกิเลสตาสระสิปูลองมูดีกูเลยเว้พอดี
ขันธ์5จิตก็ผิดปอนสิเลยขันธ์5บาผิดปอนสิเลยเอ้อล่ะจังหมดโดกขะหลุเปล่าล่ะเนี่ยปูหลอมหมู่เลยหอดิผิดปอนสิล่ะだจังหมดตันตาปัฏฐะဆိုတယ်ตันตาปะตဘောขันธ์5จิตมาရှိနေတယ်ရုပ်ขันธ์5จิตมานังขันธ์5တွေมาရှိနေတယ်ဒီလိုဆိုလို့တာပေါ့ နောက်ဒုက္ခသစ္စာနဲ့ပတ်သက်ပြီးနောက်တဘာဝတရားတစ်ခုကဘာလို့ဆိုရင်ဝိပရိနာမထအေးနိဗ္ဗာန်တို့ဒီပြောင်းလဲမရှိတဲ့တဘာဝတရားတွေအပြောင်းလဲမရှိတာနိဗ္ဗာန်ဆိုတာဘယ်တော့မှအပြောင်းလဲမရှိတော့ဘူးတန်တိငြိမ်းအေးခြင်းဆိုတဲ့တဘာဝကနေပြောင်းသွားတာမရှိဘူးဟောခန္ဓာကိုယ်ကြတော့အဲ့ဒါလို့မဟုတ်ဘူးနုပြောရာကနေပြီးတော့လဲရင်းရောသွားတာပဲเนาะ ရှင်းတန်းနေရာကလည်းရပ်ဆိုင်းသွားတာပဲအဲ့ဒါလို့အင်အားရှိရာကလည်းအင်အားတွေလည်းကုန်သွားတယ်ဒါကြောင့်မို့လို့နုပြုံမှုဆိုတာတွေကအလုံးပြောင်းလဲပြီးတော့ရှိတဲ့အနေအထားတစ်ခုဟာအဆိုးဘက်ကိုရောင်းရွက်ပြီးတော့သွားတတ်လို့ဝိပရိနာမတ္တဟာတဲ့ဖောက်ဖောက်ပြန်ပြန်ရုပ်ပြည့်ဆင်းပြဲနဲ့ပြောင်းသွားတတ်တဲ့သဘောရှိတယ်ဒီလိုဆိုတယ်အဲ့တော့ဒုက္ခလို့ပြောတဲ့ဒုက္ခသစ္စာရဲ့ သဘာဝတရားတွေဟာနမတ္တကပါလေပီလနာကိုယ်ကိုမြဲတမ်းဒုက္ခနှိပ်စက်နေတယ်။မြဲတမ်းကိုယ်နှိပ်စက်နေတယ်။တင်ခတအကြောင်းတရားတွေကပေါင်းစပ်ပြီးတော့ထုတ်လုပ်ထားတာဖြစ်တယ်။နော်။တဏ္ဍပစိတ်ကိုပူလောင်စေတတ်တဲ့အရာကိလေသာတွေရဲ့ဖြစ်ပွားရာဖြစ်ပြီးစိတ်ပူစရာအရာဖြစ်တယ်။ဝိပရိနာမှာပြောင်းလဲနေတတ်တဲ့သဘာဝတရားတွေဖြစ်တယ်လို့ဒီလိုဆိုတာပေါ့။ ဒါဒုက္ခသစ္စာရဲ့ဟုတ်လားတဘာဝအချက်၄ချက်ဆိုတာကိုမြင်အောင်ကြည့်ရအဲ့တော့ဝိပဿနာခြင်းစဉ်ကိုခြင်းနဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာဒီ၄ချက်ကိုမြင်ပြီဆိုလို့ရှိရင်တော့ဒုက္ခသစ္စာကိုအမှန်အားဖြင့်သိလာပြီလို့ဒီလိုပြောအောင်အဲ့ဒါလို့မဟုတ်လို့ရှိရင်ဒုက္ခသစ္စာကိုမမြင်သေးဘူးမသိသေးဘူးလို့ပဲပြောအောင်ပါအေးဒါကြောင့်မို့လို့ဒီအချက်တွေဒီအချက်တွေနဲ့ကြည
no? Evita mati share. Ero dini ama pila na suraha. Dukhaya tabawa go shumyen tongda biro piore. Dukhaya tabawa asip. Todo di dukha ho tolo nire tamuriya shuraunga jime soye. Eri tamuriya ga tolo tarapse dojo. Dukha sura the wadiya ha tuwa tu pshila re. Ya maho bu tolo tare ya na pshite nu sura. ตบาวะเตียะโหเลยไปตุ้ยเมียเลยบ่แต่คันเมฆะเทศาสุดะอาจารย์เตียะโหชาพี่แล้วจิเมยสุเมฆะเทศาสุดะป่าร้องสุกิริตาสุดะอปุริโหญิ้งอ๋อเผยช้าနိုင်เนี่ยเออีแท้ไปทุกขะเทศามาจ้ะรอเอ้อละโหอญิ้งแท้ดิไม่ရှိวุเด้ปูหลองหมู่ฤโหดาဖြစ်สิเลยだจังมุลุตันตปเมฆะเทศาโหจี้ไล่ทานเนี่ยตะไยเนี่ยทุกขะเยปูหลองเนี่ยตะบอฤโหตุ้ยနိုင် ตะคันนิพพานเนี่ยตบอโหจิเมขันธ์5ပါးရှိတယ်เนี่ยไม่ရှိတာเนาะปฏิตัมมิรามะปาลีတော်มาရှင်းๆนี้ပြောတာเลยปินสานังขันธานังนิโรธโนิสสันนิพพานังขันธ์5ပါးရဲ့ฉုံငိမ့်ตัวราหาทาวระเมเรนิพพานလို့ဒီလိုဆိုတယ်ขันธ์5ဖြစ်ပေါ်နေတဲ့ပြောင်းလဲမှုတွေသူ့မှာမဖြစ်တော့ဘူး ဒါကြောင့်မို့လို့အဝိပရိနာမအပြောင်းလဲမရှိတဲ့နိဗ္ဗာန်နဲ့ရှင်ပြီးတော့ကြည့်လိုက်မယ်ဆိုရင်ဟောဒီခန္ဓာ၅ပါးကြီးကအပြောင်းလဲနေခြင်းပဲဖြစ်တယ်နိဗ္ဗာန်နဲ့မတူဘူးလို့ဒီလိုဆုံးလို့တာပေါ့နော်ဒါကဒုက္ခသစ္စာနဲ့ပတ်သက်တဲ့အချက်၄ချက်ကိုဒီလိုမှတ်သားထား ปีละนาเยตินขตะเยตันตาปะเยวิปริณามะเนาะ4ချက်ทิศา16ချက်လို့ဥပမာပြေမှာပြောလေးရှိတယ်တဘာဝတရားတွေကိုပြောတာเนาะทิศาเยตဘာဝ16ချက်မျိုးရှိတယ်ပေါ့16ချက်မျိုးတွေကအခုဒုက္ခทิศาเนี่ยပတ်သက်တယ်4ချက်ဟောနောက်တစ်ခုตมุริยะทิศาเนี่ยပတ်သက်ပြီးကြည့်ရအောင်
ตมุริยาဆိုတာမနေ့ကရှင်းပြောခဲ့တဲ့အတိုင်းအကြောင်းတရားတွေပေါင်းစုံလာတဲ့အခါမှာဒုက္ခကိုထုတ်လို့တဲ့အကြောင်းတရားကိုတမုရိယလို့ခေါ်တယ်ဒုက္ခဖြစ်ခြင်းအကြောင်းတရားကိုတမုရိယလို့ခေါ်ဘုန်းကြီးတို့တွေရထားတဲ့ခန္ဓာကိုယ်ကြီးဟာလူချင်းနေဆိုတဲ့တဏှာဥဆောင်လို့ရထားတာเนาะအဲ့ဒီတဏှာကိုဖော်ညွှန်းထားတဲ့တမုရိယရဲ့မှန်ကန်တဲ့အချက်တွေကဘာတွေတုံးဆိုလို့ရှင် သမုဒိယဆိုတာအာယုဟနထအာယုဟနဆိုတာဒုက္ခတွေကိုဖြစ်ပေါ်လာအောင်ဆွမ်းဆောင်နိုင်တဲ့ဆွမ်းရည်တတ္တိတစ်မျိုးကိုအာယုဟနလို့ခေါ်တယ်နော်အာယုဟနဆိုတာဒုက္ခတွေကိုဖြစ်စေတယ်အဲ့တော့သမုဒိယဆိုဒီမှာဒုက္ခကိုဖြစ်စေမှုဟာသူ့ရဲ့သဘာဝပဲသူကထုတ်လုပ်တာဒုက္ခကိုမထုတ်လုပ်ဘူးဘာကိုထုတ်လုပ်လဲဒုက္ခကိုပဲထုတ်လုပ်တယ် ဆင်းရဲမှုကိုထုတ်လုပ်တယ်။ဆိုပါစို့သမုဒိယကိုအကြောင်းပြုပြီးတဲ့အခါဘဝတစ်ခုရလာတယ်။ရလာတဲ့ဘဝဒီဒုက္ခအဲ့ဒီဒုက္ခကိုဘယ်သူကထုတ်လုပ်နိုင်တော့ဆိုရင်သမုဒိယဆိုတဲ့တဏှာကထုတ်လုပ်နေတယ်လို့ဒီလိုဆိုတာပေါ့နော်။ဒါကြောင့်မို့အာယုဟနဒုက္ခတွေစုဆောင်းပေးတဲ့သဘောတနည်းအာယုဟနမှာအာယဥဟနအာယဆိုတာဆင်းရဲဒုက္ခကိုပြောတာဥဟနဆိုတာစုဆောင်းဖြစ်ပေါ်စေတာ ရစီကိုဖြစ်ပေါ်စေတာနာကိုဖြစ်ပေါ်စေတာနှာခေါင်းကိုဖြစ်ပေါ်စေတာနှက်ရာကိုဖြစ်ပေါ်စေတာကိုယ်ကာယကိုဖြစ်စေတာမနာကိုဖြစ်စေတာအဲ့ဒီဖြစ်စေတဲ့အကြောင်းတရားဒီဒုက္ခကိုဖြစ်စေတတ်တဲ့အကြောင်းတရားတွေကြီးပဲဒီလိုဆိုလိုတာပေါ့အဲ့တော့သမုဒိယဒီဒုက္ခကိုထုတ်လုပ်တဲ့နေရာမှာနံပါတ်1စွမ်းဆောင်နိုင်တဲ့အရာတစ်ခုဖြစ်တယ်တဲ့နောက်တစ်ခုကပါတော့စေနိဒါနတ္ထ เอตมุริยะဖြစ်ရင်ဘုန်းကြီးတို့တွေဘယ်သူကလက်ဆောင်ပေးလိုက်တာတော့ဘဝဆိုတဲ့ဒုက္ခကြီးကိုဘယ်သူကလက်ဆောင်ပေးတာတော့ဆိုရင်တဏှာကပဲလက်ဆောင်ပေးတာအနှင်းလိုက်တယ်ကိုနော်ဘဝကြီးတစ်ခုကိုကိုယ်အနှင်းလိုက်တယ်ဘာတွေဘာတွေနဲ့အနှင်းလိုက်တော့ရုပ်ရေနာရေဒီနှစ်ခုနဲ့အနှင်းလိုက်တယ်ရူပေခန္ဓာဝေဒနာခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာခန္ဓာ၅ပါးကိုအနှင်းပေးလိုက
pe a lai de le sao ni go khu ya tha ja da ho ka la di le sao ni ya be ma a song tat ma ro te chin de ya ma a song tat ho la khu chai ma ro ko ei ne ko tai ne ko ya ne ni cha be me lo nau song ja ro ei ei ngai ma twa ma be po ho ka la ai lu ni ya yauk twa da be nau song ja ro ai lu Dino doka doni go, bidua, anena rono so in hori, tomuria, anena pedoja, da duye, anenda de bawa de amo, nida na. Anenbe ada de doka go, chipo zitate. Onada ku, tanyo kata. Neva ma jilai mesui, think a da diari ne yo yo tuiri mishibu, neva ha, think a da diari ga, kindo pido nere. ဆင်းရဲဒုက္ခတွေနဲ့ရှင်းပြီးတော့နေတယ်အခုကျတော့ဒီမှာတန်ယောဂဆိုတာပေါင်းစပ်ပေါင်းစပ်နေတယ်ဆင်းရဲဒုက္ခတွေနဲ့အများရန်တွဲနေတယ်ဆင်းရဲဒုက္ခဖြစ်စီတတ်တဲ့အရာတွေနဲ့အများရန်ဆက်ဆက်ပြီးတော့နေတယ်အကြောင်းနဲ့အကျိုးကောင်းနဲ့ဆိုးဆိုတာလို့ဒုက္ခနဲ့ဒုက္ခအကြောင်းတရားတွေဟာအများရန်ပေါင်းစပ်ပြီးတော့နေလို့တန်ယောဂဆိုတဲ့သဘောက အမြဲတမ်းရှင်ဆက်တွဲကပ်ပြီးတော့ပေးထားတဲ့သဘောတရားကြီးတစ်ခုနိဗ္ဗာန်ကြတော့ဒီလိုတွဲကပ်ထားတာမရှိဘူးလုံးဝလွတ်လပ်သွားတယ်ဒါကြောင့်မို့သမုဒိယဆိုတာဒုက္ခကိုသာအနှင်းနာမဟုတ်ဘူးဒုက္ခနဲ့ဆင်ဆက်မပြတ်အောင်လဲတွဲချီပေးတတ်တဲ့သဘောတရားရှိတယ်လို့ဒီလိုဆိုတာနော်သမုဒိယကတွဲပေးနေတယ်လို့ဒီလိုဆိုတာဟုတ်ကဲ့ ဘုန်းကြီးတို့တွေလွတ်ချင်လို့ရလားလို့ဆိုမရဘူးလောလကူနဲ့များရမယ်မထင်နဲ့တချို့ကအမလီအရိမတရားဖျားဖူးခြင်းလို့လည်းမတော်တဆသောတပန်ဖြစ်တော်မှာကြောက်တဲ့လူဟာရှိသေးတယ်မဖြစ်ဘူးမဖြစ်ဘူးစိတ်သာချနော်မတော်တဆဘာမှမဖြစ်ဘူးတရားဆိုတရားမြတ်ဆိုတာဟောအဲ့တော့ဒုက္ခနဲ့အမြဲတမ်းတွဲပေးတတ်တာအဲ့ဒါသမုဒိယရဲ့ဟိုစွမ်းဆောင်ရဲ့တစ်ခုပဲနောက်ဆုံးစွမ်းဆောင်ရဲ့ကတော့
ปารุโลสรุษิปริโพธะปริโพธะปริโพธะสรุษะตัวอันนั้นไล่ตาปริโพธะสรุษะลำป่วนพี่เรามาตัวเอาลำไปตัวแต่ถ้ามุริศีนี่ได้ปกติเอาก้าวในลำไปเรามาไม่ป่วนอย่างลำไปเลยแต่ถ้าเช่นจีมานี่ได้ปกติเอาเองก็ไม่ควรนะคุณหมอละ ใช่ตาตัวบุเรลำไปนี่เลยเตียนนาลาบุเรลำไปนี่ไม่ไปเวรุละคือว่าน้องเช่นนี่เราสิฮอดีตบุรีอาน้องเช่นน้องเช่นนี่ที่ตัวเจ้าน้องเช่นฮะดีจันนาฮะน้องเช่นมุกุเลปีเดลุสโลเรปออารมณ์ป้องไล่เตะข้าเจ้าเนาะนามาเด็กก็อายุหนะอายุหนะทุกข์ข้ากูพิบอสิจิ นี่ระนาดทุกข์ก็อันนี้เป็นเช่นนั้นเมื่อตัวงาทุกข์นั้นเลยเส้นสัตว์ดรสเป็นชาจินดรสเป็นชาจินปริบอระลมยาวผู้ด้วยน่าเสียเป็นชาจินปิสุชาจินที่เลี้ยงกูฮะตมุริยาเย่สังสารมุตบาวะเลี้ยงอยู่เบ้ทุกข์ก็เย่สังสารมุกะเลี้ยงอยู่ตมุริยาเย่สังสารมุกะเลี้ยงอยู่ที่เราสรุปแล้วบอก เอริบันเราเด็กคนนิโรธาติสัยสังสารมุกจิ้วนิโรธาสุระอารมณ์ดีจันเรดเนยบันเนยบันสุระนิโรธาติสัยตุยสังสารมุกมันกันเนตุยตบาวะกันนั่นเป็นการบารมีสุนิตรณาธาเนตรณาสุระทำยาวเช่นไหมเพราะนี่ทวดวาระเราสุเสียดูข้าทำยาวเช่นแล้วก็ลูเรก้า พอว่ากันลมยาวตัวอะไรสุลุ่ยสิ่งก้าวเนี่ยพอว่าลีจันตัวเจนี่เลยเสียเนี่ยพอว่าจะรู้ลุ่ยชนเสียเนี่ยพอว่าลุ่ยชนเนี่ยสุดเลยลูเซนอาจีเพราะว่ากูลุ่ยชนารู้ฉันนาเรพอว่ากูลุ่ยชนาพอว่าลุ่ยชนารู้ว่าพี่ตัวเราไม่ขอบคุณพอว่ากันลุ่ยชนาไม่ขอบคุณเสียเนี่ยพอว่าจะใส่เดบายนี่กันลุ่ยไปรู้ฉันนาเรพอว่าพอพี่เจนเนี่ยตัวที่เราสรุปแล้วเนาะเอ้ยในการสุราจารอเอรู้ เพื่อว่าเว็บพิพิเสียเรื่องว่าเว็บพิพิฉันอะไรว่าเว็บพิพิเพื่อว่าเว็บพิพิสงสัยหาเก่าในลุ่มชิวสงสัยหามาเก่าเอริสงสัยมาเก่าเนี่ยเพราะว่าเรื่องลงว่าลุ่มยาวในเนี่ยอย่างเช่นเราในตระหนักทั่วไปเราสรุปเลยคุณผู้มาเมื่อดีสรีระเสียจีก็ทั่วเช่นเราสิทั่วไปสิเดี๋ยวมาละเอริก็ไปทั่วยามเอโนยาพยายามเนี่ยก็ทั่วเช่นเราสิเนี่ยทั่วไปสิเดี๋ย เอริบอกว่าไปทวยอ่ะเอ๊ะบอกว่าก็ทวยเช่นนั้นสุลุ่ยเลยนี่เป็นสุลุ่ยทวบเอาสิ่งเดียวบอกว่าก็ลุ่ยเช่นเอริทวบเอาก็ทวยอ่ะแต่จะว่านิโรธาสุลุ่ยทวบเอาตะคุเบทวบเอาปีเจ้าฮะตุยสังสารมุตตะคุเบลุ่ยดูสุลุ่ยบอกพอนับตะคุกับบารุสเองวิวิกัตตาวิวิกาสุลุ่ยนี่เป็นฮะ คนนั้นก็อาจารย์ที่อาริกาบางสัปดาห์ทุกโลกเด็ดเต็งคาราดีเนี่ยสัตว์สมุทรไม่ใช่ทุกโลกทาราไม่เข้าสวัสดิ์อะคูดีเลี้ยงอย่างนี้ก็เลี้ยงเสียมีอะทุกโลกทาราดีที่เลี้ยงอย่างนี้มาตะคูช่วยอะไรทาราได้ไหมเนี่ยมองด้านไหมเลี้ยงหาเปล่าด้านไหนเนี่ยบอกสวัสดิ์พยองในมีส่วนพยองในมีเจ้าคลีกูไปดูว่าทุกโลกนี้เราสูงสิมีจารีเอพยองจีรีเอที่เนี่ยคู่กับปองบีเราทุกโลก ที่เท่ามาไม่ได้มาดานลีปานีเลยลีลงด้วยเนี่ยมีไม่ได้เนี่ยเนาะไอ้รู้ที่รู้ทุลุ่นในนาฬิกาเจ้าเดียร์นี่ก็ป้องสับปีโร่ทุลุ่นท่าตาพิเศษพอไอ้รู้ติงคาราสุเรจเจ้าเดียร์นี่ก็ป้องสับปีโร่ทุลุ่นเด็ดติงคาราตัวเดียร์นี่เนี่ยในบ้านเราว่าสัตว์มือไม่ใช่กูติงคาราเดียร์นี่เนี่ยเราว่าเก่งกว่าดุลันนี่ดูวิวิกาในบ้านเยอะตัววาดีวิวิกาเข้ากัน อากูรู้เลี้ยงเลี้ยงเจ้าเลี้ยงก็ทุ่งนี่เดี๋ยวนี้บ้านนี้อินยี่เนี่ยเจ้าเลี้ยงก็ทุ่งนี่ทำหกฟูรู้สูรเลยไอ้แกวิเจ้าเลี้ยงก็ในบ้านนี้อินยี่เนี่ยทุ่งนี่เดี๋ยวส่วนเจ้าเลี้ยงกงด้านนี้เดี๋ยวนี้ในบ้านหาบุปผาเช็ดด้านนี้เนี่ยบ่อากูรู้เอริลุ่มมาพิบูในบ้านกูทุ่งนี่เดี๋ยวเจ้าเลี้ยงสูรไม่ใช่กูได้จากมุตบ่าวว่ากูก็เก่งกว่าลุลันนี่รู้วิวิกาท่าที่รู้สูรก่อนเนาะแล้วเด็กคือก็
นิพพานหาอาจารย์เตียรี่ก็ป้องพี่รอปิลุถ่าได้อย่าบ่ฮู้ลูกอติงคตาอาจารย์เตียรี่ก็ป้องพี่รอทุลุถ่าดาบ่ฮู้ดีด้วยจังอติงคตาแล้วแต่คะนิพพานหาผิดปอลาไปได้แล้วปัจฉิตัวเลยสุราแล้วไม่สิวผิดลาเลยสุราแล้วไม่สิวผิดลาดาไม่สิดีด้วยจังเป็ดตัวเลยสุราแล้วไม่สิวอุบัติทีเป็นสุรานิพพานมาไม่สิวบ่ฮู้ไม่สิดีด้วยจัง เตชินสุรานิพพานมาไม่สิวบาปิโลโลมวยจินไม่สิโลเตชินไม่สิเนาะเอ๊ะถ้าจังหวะโลนิพพานอมตะฐะสุรานิพพานเนี่ยนิโรธะทิสสาเนี่ยตบาวะตะคูเว้ยป้องไล่ได้ขาจ้ะรอนิโรธะทิสสามาตรึษิနိုင်เนี่ยตบาวะ 4 อนิตตาระนิโรธทิสสาเยตภาวะ4เฉะดูโดยสรุปเลยอ๋อเอ้อนี่ลูกตภาวะเตียรี่มาอะคุลูกติสสา4บามาสังยาสังยาตภาวะเตียรี่หาติสสา4มาရှိပြီးတော့နေတယ်ပေါ့เนาะနောက်ဆုံးမေကတ္တသစ္စာမှာလည်းပဲအခုလိုပဲ เมฆทิสสาเยตบาวะเตียรี่อเปวะရှိတယ်ပေါ့เมฆทิสสาเยตบาวะเตียรี่อเปวะပါလဲလို့ဆိုရင်ဒီเมฆทิสสาဆိုဒီမှာတမတေတိတမသင်္ကပ္ပစတဲ့မေကင်ရှိပါနဲ့ဖွဲ့စည်းထားတဲ့เมฆทิสสานิโรธကိုစိုက်ထိအောင်တွားနိုင်တဲ့အကျင့်ပฏิပဒါအဲ့ဒါကိုเมฆทิสสาလို့ခေါ်တယ်အဲ့ဒီเมฆทิสสาဟာလဲသူ့ရဲ့မှန်ကန်တဲ့တဘာဝအချက် 4 ချက်ရှိတယ်တဲ့နံပါတ်1ကပါတော့ဆိုနေယာနတ္ထနေယာနတဘော เนียนัสสุราตันเตยาก็นี่ทุ่งส่องไปไหนเนี่ยสร้างอิตติฤทธิ์ดิรู้สรุปเลยป่ะนิพพานก็ถั่วป่องถั่วอ่อนลุถาก็ตะคูนิพพานก็ถั่วป่องถั่วป่องရှိတယ်လို့ถั่วอ่อนลุถาလည်းရှိရတယ်ဟုတ်ကဲ့လားအဲ့တော့မက်ဆိုတာကြတော့เนียนัตถะเนียนัตถะဆိုတာထုတ်ဆောင်ပေးတတ်တယ် တဏှာဝုက္ကဏ်နေပြီးတော့လွတ်သွားအောင်ဘုသူကနေထုတ်ဆောင်ပေးလို့လို့ဆိုရင်ဟောဒီမဂ္ဂင်၈ပါးကနေထုတ်ဆောင်ပေးတယ်။တမတေတိအမှန်မြင်ခြင်း၊တမသင်္ကပ္ပအမှန်တွေးကြံခြင်း၊တမဝါစာ၊တမကမ္မဋ္ဌ၊တမအာဇီဝ၊ကိုခြင်းသီလ၊မှန်ကန်စွာပြောခြင်း၊မှန်ကန်တဲ့အမှုပြုလုပ်ခြင်းနဲ့မှန်ကန်စွာအသက်မွေးခြင်းဆိုတဲ့ကိုခြင်းသီလ။တမဝါယမမှန်ကန်စွာကြိုးပမ်းအားထုတ်ခြင်းဆိုတဲ့
ตัวเนี่ยซ้อนอาเนี่ยตันเนี่ยโอกาสนี่ถั่วตั๋วหลุบไปไหนเนี่ยถ้าจะไม่รู้แม้กระทั่งสหเนยนัตถาหลุทีนี้บอกแล้วเนาะทุกข์ส่งไปเลยตัวก็ทุบไปตัวก็นี่ทุบไปเลยทีนี้สรุปแล้วบ่เนาะตัวมาไม่ท่องจักนี่แหละดูเตียวกูท่องอันนี้ทุบไปเลยทีนี้หามอยู่บ่เนาะทุกข์ก็ยอมนี่แหละปู่กูทุกข์ก็นี่แก่เต็มพี่แล้วทุบไปเลยอ๋อเนยนัตถาที่เทพเอง นั่นคือจะรอเหตุดูเลยเหตุดูท่าตัวฮะนิพพานสุริชมาดูข้าญาบุตรนิพพานมาเจ้าเดียสุราเราไม่เชื่อเจ้าเดียสุราไม่เชื่อเออแม้กระทั่งสารีนิพพานยาวเจ้าเจ้าเดียพิธีด้วยเจ้า นิพพานกูปูสองเนี่ยตัมบาปะกะเหตุดูสุดเนี่ยนิพพานกูยาวจ้องอจินเดียนะคุปเชตุโมนิพพานกูทุ่งลงเลยนิพพานกูเลยนิพพานยาวองเลยทุ่งสองวิโรปีเลยนิพพานยาวผู้เลยเวตัมบาปะกะเหตุดูอันนี้เนี่ยอาจารย์นะคุปเชตเดจ้าจ้ามโลเหตุทารุขอแล้วนะคุปว่าจ้ารอปารุสิงทัตนาธาเนี่ยนิพพานกูมีเนี่ยมีเนี่ยสุดละตัมบาปะกะรีมีสิเนี่ยมีโลกยาวบุ จันเนอดีญญาเนี่ยแหละนิพพานกูมีไหนนามะวุนิพพานกูมีเนี่ยสุดาไม่เคยเสียบ้านเนี่ยเพื่อสีทาเนี่ยแม่เนี่ยมันมีไหนนามอ๋อแม่ตัวผู้รู้เนี่ยมันมีไหนนามเขาก็เลยอามาเงินนิพพานกูมีมีสุดลุ่ยเนาะแม่ใส่ผู้ใส่กันนิพพานกูตีดีจ้าจ้ามีไหนนามเชิดเอาจ้าทัตนาธาอะไรเนี่ยอันนี้เนี่ยอดีตก็ตัวอะไรเชิดเอาจ้านิพพานสุดาเนี่ยมีลูกเนี่ยจะชิลุยาเลยอยากเชิดอีกตัวจ้า
Taman Bunguri, Nevan Sura, Bemalelu Shai, and Dreamer of Mahoku Bo. Yasine Jijanule Yama Mahoku Bo. Eh, Dajamolo, Mega Desa Sure, the Mega Deaye, Sansa Mutu Bawa de Kuha, Tatanata. Nevan Gumian, I name Yasigu, Tasim Bidam Yepsidoja, Nevan Gumian Si Tate, the Bawa dea, Mega Desa Maside, to the solo report, no? ဟောနောက်တစ်ခုကတော့ဘာလို့ဆိုလို့ရှိရင်အာဓိပတိယထဆိုတာဒီမဂ္ဂင်၈ပါးဆိုတဲ့ဒီသဘာဝတရားဟာသူတို့ကြီးဖြစ်တာမဟုတ်ဘူးသူတို့ ਨੇ မြင်တဲ့ကိစ္စမှာဘယ်သူကကြီးဆိုးတော့မျက်လုံးကကြီးဆိုးတာမဟုတ်လားကြားတဲ့ကိစ္စမှာဘယ်သူကကြီးဆိုးဘူးအနံ့ရတဲ့ကိစ္စမှာဘယ်သူကကြီးဆိုးဘူးဟောသူဟာသူကြီးဆိုးမှုလေးတွေရှိတယ်လေအခုလည်းပဲမက်ဆေ့ဖြစ်ပေါ်လာတဲ့အခါမှာကြီးဆိုးတာဘယ်သူကြီးဆိုးတော့ဆိုမက္ကင်၈ပါးကြီးဆိုးတာပဲအဲ့ဒီသူတို့ရဲ့ကြီးဆိုးလွှမ်းမိုးမှုဆိုတာလည်းပဲ ပါဠိမက္ကမှာရှိတာဖြစ်တော့ကြောင့်မက္ကရဲ့စွန့်ရည်တတ္တိတစ်ခုပဲလို့သူ့ရဲ့သဘာဝတစ်ခုလို့ပေါင်းလိုက်တော့၄ခုဖြစ်သွားတယ်။ဒါကြောင့်မို့မက္ကသစ္စာရဲ့သဘာဝမှန်ကန်တဲ့သဘာဝ၄ခုဆိုတာနံပါတ်၁ကနေယာနတ္ထနံပါတ်၂ကအဟိတုဋ္ဌနော်နံပါတ်၂ကဟေတုဋ္ဌနံပါတ်၃က ဓတနာထနံပါတ်၄ကအာဓိပတိယထလို့ပေါင်းလိုက်တဲ့အခါကျတော့သစ္စာတစ်ခုတစ်ခုမှာသဘာဝ၄ချက်စီ၄ချက်စီဖြစ်တော့သစ္စာ၄ပါးဖြစ်တည်တဲ့၁၆ချက်ဖြစ်တယ်ပေါ့သစ္စာနဲ့၁၆ချက်ဆိုတာမဟုတ်ဆရာတော်ကြီးတို့လည်းခေါ်ထားတာရှိတယ်ပေါ့နော်အဲ့ဒီသစ္စာနဲ့၁၆ချက်ဆိုတာဒီပရိသတ်မိတ်တော်မဲ့ပါဠိတော်မှာလာတဲ့ဒီ၁၆ချက်ကိုခေါ်ကြတာပဲပေါ့အေး ဘုရားဟောကြားတဲ့သစ္စာတရားနဲ့ပတ်သက်ပြီးတော့အခုလိုသစ္စာရဲ့သဘာဝတရားတွေကိုရှင်းရှင်းလင်းလင်းသိအောင်ကျင့်ကြံကြိုးကိုအားထုတ်နိုင်တာဟာဝိပဿနာကျင့်စဉ်တစ်ခုအတွက်များစွာအထောက်အပံ့ဖြစ်ဖို့အတွက်မှတ်သားနာယူချရမှာဖြစ်တယ်ပေါ့။အေးမှတ်သားနာယူပြီးတဲ့အခါမှာဒီသစ္စာတွေရဲ့သဘာဝလက္ခဏာသစ္စာ၄ပါးရဲ့သဘာဝလက္ခဏာကိုလည်းပဲ မှတ်သားကြပါအဲ့ဒါမှတ်သားဖို့လိုအပ်တယ်ဟောဒုက္ခသစ္စာရဲ့သဘာဝလက္ခဏာရဲ့ဒုက္ခသစ္စာရဲ့ဆွမ်းဆောင်မှုရဲ့ဒုက္ခသစ္စာရဲ့ရှုမြင်ရတဲ့ပုံသဏ္ဍာန်ရဲ့သစ္စာတစ်ခုတစ်ခုမှာသစ္စာတရားတွေရဲ့သဘာဝလက္ခဏာရဲ့သစ္စာတရားတွေရဲ့ဆောင်ရွက်မှုကိစ္စတွေရဲ့သစ္စာတရားတွေရဲ့မြင်ရတဲ့အသွင်သဏ္ဍာန်ရဲ့ဒီ၃မျိုးကိုမှတ်သားကြဖို့အဲ့တော့ ဒုက္ခသစ္စာနဲ့ပတ်သက်ပြီးတော့အကျဉ်းချုပ်ပြောရမယ်ဆိုရင်ဘာဒနာလက္ခဏာဒုက္ခသစ္စာဒုက္ခသစ္စာဆိုတာဟာသူ့ရဲ့အမှတ်သားကဘာလို့ဆိုရင်နှိမ့်ဆက်တယ်နှိမ့်ဆက်တဲ့အမှတ်သားရှိတယ်ဟုတ်ကဲ့လားနှိမ့်ဆက်ခြင်းဟာသူ့ရဲ့အမှတ်သားလက္ခဏာပဲဒါဖြင့်သူကဘာကိုစွမ်းဆောင်မှုပေးတော်ဆိုရင်တန်တာပနရတအတဲ့ဘယ်သူ့ကိုပဲဖြစ်ဖြစ်စိတ်ညစ်အောင်ပူလောင်နေအောင် အေးချမ်းမှုလွတ်ကင်းသွားအောင်မအေးချမ်းအောင်လှုပ်ထားတဲ့ကိစ္စရှိတယ်ဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တရားကိုဘယ်တော့မှရှေ့အေးချမ်းတာရှိမရှိဘူးအဲ့ဒီစိတ်မအေးချမ်းအောင်ဘယ်သူကလှုပ်နေလဲပူးနေအောင်ဘယ်သူကလှုပ်လဲဆိုရင်ဟောဒီဒုက္ခသစ္စာကလှုပ်တယ်တဲ့နောက်တစ်ခုကပဝတ္တိပိစုပ္ပတ္ထာနာဆက်လက်ဖြစ်ပေါ်နေမှုဘဝမှာဖြစ်ပေါ်နေမှုဟာသူ့ရဲ့အသွင်သဏ္ဍာန်ပဲပေါ
Indran the Kube. Doja Lucia, Doja Napjali, Doja Jamajali, Magamu Aguduri Lodeka, Abenge Jale, Penny I Pion Pion Canari Gibayan, Mam. Eri Pawati Lusore, Pawa Canari, Epsipon, Nemuha, do it at Indran the Kube. Eri at Indran the Kushini, do a balone, Puan Loni Mabe. Nisende Mabe, Dido Solore, Da Dokai at war. The Muria Tissan, the Bawaga Belushi, Baba Wat Lekana, the Muria Tissan,
ตุริยะทิสสาဆိုတာဒုက္ခတွေကိုဘယ်သူကဆွမ်းဆောင်ပေးလဲဥပမာမေးအေယဝရီမြေကြီးဟာဘယ်ကနေစစီးဆင်းလာတာတော့ဆိုရင်ခုဟိမောတာတောင်တန်းကနေပြီးတော့မေခမေလိကဆိုတဲ့မျက်နှာတွေကအေယဝရီမြေကြီးဖြစ်လာတယ်မဟုတ်လားအဲ့ဒီလိုပဲစတင်တဲ့နေရာဒီဒုက္ခလို့ဆိုတဲ့နှိမ့်စက်နေတဲ့သဘာဝတရားကြီးကဘယ်ကစတင်လာတာတော့ဆိုရင်လူခြင်းမှုဆိုတဲ့တဏှာစတင်ဒါကြောင့်မို့လို့ မြစ်ဖြားခံရတမုရိယဆိုတာဒုက္ခရဲ့မြစ်ဖြားခံရဖြစ်တယ်တဲ့မြစ်ဖြားခံတဲ့အမွန်အစပထမဆုံးအကြောင်းတရားဖြစ်တယ်လို့ဒီလိုဆိုတာဒါဖြင့်သူကဘာလုပ်တတ်တုံးလို့ဆိုအနုပစ္စေဒကရဏရတံဘယ်တော့မှပြတ်တော့မသွားရအောင်သူကဆွမ်းဆောင်ထားတယ်လူခြင်းတဲ့စိတ်ကဘယ်တော့မှဒီဒုက္ခကြီးရက်သွားအောင် မရက်ဆင်ရဘူးစဉ်းစားမပြတ်ဖြစ်နေအောင်သူကနေဆွမ်းဆောင်ထားတယ်လူခြင်းမှုကြောင့်စဉ်းစားမပြတ်ဘဝတွေဟာဖြစ်နေမှာပဲဒီလိုဆိုလို့တယ်เนาะအဲ့ဒါဟာသမုဒိယရဲ့ဆွမ်းဆောင်မှုပဲခွန်ကြီးတို့တွေဘဝပြတ်ဆဲသွားတယ်ဆိုတာမရှိအောင်ဘယ်သူကဆွမ်းဆောင်ပေးထားတော့သမုဒိယကဆွမ်းဆောင်နေတာသူ့ရဲ့ကိစ္စတော့နောက်တစ်ခုကတော့ပလိဘောဓပိစုပ္ပတ္ထာနာထွက်လန်းမရအောင်ပိတ်ဆို့နေတာသူ့
ตันติลักษณะนิโรธทิสสานิโรธทิสสาဆိုတာငြိမ်းအေးတဲ့မှတ်သားရှိတယ်။ Niroda desa, nyai ere madashi de. Pari nyai na roso, tokari nyai na de. Toka nyai dore, tokari mashiro gusu, atentaran shide. Tokari nyai nesure, malakana shide. Tuya sansa mugabaro, isu di rata, isu da rata. Pero ma di shuileya pionglue dora miubashibu, di nyai da hatawra nyai da. Pero မပြောင်းလဲသွားတာဟုတ်မပြောင်းလဲအောင်သူကဆောင်ရွက်ထားနိုင်ရောအပြောင်းလဲမရှိအောင်တိမတ်တိငိမ့်အောင်ဆောင်ရွက်ထားနိုင်တဲ့စွန့်ရည်ဟာသူ့ရဲ့ဆောင်ရွက်ချက်ပဲဟောနောက်ဆုံးမှာသူ့ရဲ့အသင်္တရံကပါတော့ဆိုရင်အနိမိတ်တပစ္စုပ္ပတ္ထာနာသင်္ခါရရဲ့ပုံရိပ်တွေမပါဘူးဘုန်းကြီးတို့ဘဝရထားတယ်ဆိုတာသင်္ခါရပုံရိပ်တွေပဲနိလူဆိုတာလဲသင်္ခါရပုံရိပ်ပဲ นั่นဆိုတာလဲသင်္ခါရပုံရိပ်ပဲဖြစ်မှာဆိုတာလဲသင်္ခါရရဲ့ပုံရိပ်တွေပဲတရိစ္ဆာန်တွေပြိတ္တာတွေငရဲတွေအတူတကယ်တွေဒါတွေကသင်္ခါရပုံရိပ်တွေကြီးပဲဟုတ်ကဲ့မှန်ပါဗျာမိဘမှာအဲ့ဒါလို့ပုံရိပ်ပုံတရံလုံးဝမရှိလို့သူ့ရဲ့ပုံတရံမျက်စိထဲမှာစိတ်ထဲမှာအသိဉာဏ်ထဲမှာသိရမှာတော့အနိမိတ္တပဲသင်္ခါရပုံရိပ်ခင်းတဲ့အနေထားတစ်ခုရှိတယ်လို့ဒီလိုဆိုတာဒါက นิโรธทิสสาရဲ့အမှတ်လက္ခဏာရဲ့นิโรธทิสสาရဲ့ဆောင်ရွက်မှုရဲ့นิโรธทิสสาရဲ့မြင်ရတဲ့အတွင်တရံရဲ့ဒီလိုဆိုလို့ပေါ့နောက်တစ်ခုမက္ခသစ္စာမက္ခသစ္စာရဲ့အမှတ်သားလက္ခဏာကဘာလို့ဆိုရင်နေယာနလက္ခဏာနိမက္ခသစ္စာတန်တရားဝုထဲကနေထုတ်ဆောင်ပေးနိုင်တဲ့အမှတ်သားလက္ခဏာရှိတယ်ဒီအကျင့်ကိုကျင့်ရင်တန်တရားဝုခကသူကထုတ်ပေးမှာကိုကထုတ်เสียမလို့ဘူးသူကသူထုတ်သွားမှာဟုတ်ကဲ့ ตันเตยาวุเซยก็ล้มหยอดตัวอองตัวก็ซ้อนส่องไปดาตุ้ยเยซ้อนลักษณะตะคู่เวดาภิญตุ้ยเยส่องแยกหมู่ก็กฤษะก็บ่าร้องสู่กิเลสตะบาหานะระตังไส้กูปูปันเสียดัดเตไส้กูเหญเสียดัดเตสู่เรกิเลสตาฤโหเผยชาปิดดาตุ้ยเยอลุเผยแม้กินชิบาจินเตยาวุจินญาภิญกิเลสตาฤโหเผยชาปิผิดตัวเลยอ๋อกิเลสตาฤโหบ่ป้องอองหญิ่ตัดไปตัวเลยดิรู้สู่ล่ะ ဒါသူရဲ့ဆောင်ရွက်မှုပဲဒါဖြင့်သူ့ကိုရှုမြင်ရတဲ့အသင်္တရံကဘာတော့ဆိုလို့ရှိရင်ဟုတ်ဌာနပစ္စုပ္ပဌာနဟုတ်ဌာနဆိုတာအခြေအနေတစ်ခုကနေပြီးအခြေအနေတစ်ခုကိုပြောင်းလဲဖြစ်ပေါ်စေတာဟုတ်ဌာနဟုတ်ဌာနဆိုတာပြောင်းလဲဖြစ်ပေါ်စေမှုကိုဆိုလိုတယ်ပေါ့တန်တရားဝတ်ထဲမှာနေရတဲ့ဒီတာမန်အခြေအနေဆိုးတစ်ခုကနေပြီးတော့ကောင်းမြတ်တဲ့အခြေအနေတစ်ခုကိုရောက်စေတယ်တနည်းအား
ဒီလိုဒီနေ့ဒီပဲမျိုးကိုဆုံးလို့တာသင်္ခါရလောကကြီးတွေကနေပြီးတော့ထွက်မြောက်သွားစေတယ်နိဗ္ဗာန်ကိုရောက်စေတယ်ခြေနေတစ်ခုကနေပြီးပို့ပြီးတော့မြင်မှားသွားတယ်ခြေနေတစ်ခုပြောင်းရွှေ့ပေးသွားခြင်းဟာသူ့ရဲ့ဆွမ်းဆောင်မှုတစ်ခုပဲသူ့ရဲ့မြင်ရတဲ့အသွင်တရံတစ်ခုပဲလို့ဒီလိုဆုံးလို့တာပေါ့နော်အေးဒါကြောင့်မို့တရားချက်ခင်သူတော်ရှင်ပြိဿဘောင်တို့သစ္စာလေးပါးနဲ့ပတ်သက်ပြီး
ตัวนี้ก็ไม่มีอาวุธสรุษิเลยเว้ยตอนนี้เอาก็ลุ้นให้ใจไม่ชิวที่สาธิยาผมเนี่ยเนี่ยตีมาตาลินตอนนี้เอาก็ลุ้นให้นับเชื่อเลยอันนี้ส่งตัวเดียวไม่ยันเนี่ยตีอ๋อประมาณ90ลูกตีทาร์เรดังเส้นเส้นอาเจมส์ภาวนาไม่ยันยันเชื่ออ๋อ90ถูกใจมาเชื่อเลยเอเรนลู่90ถูกมาแต่ว่าอดีตเนี่ยมีวิโรธนั่นมาเชื่อปอลาบีน่าสงสาร แม่เนี่ยพูดเนี่ยที่สารีวะกูตีมีเนี่ยเนี่ยดูเนี่ยเนี่ยเดี๋ยวยาสิบเลยวันชนะกูเนี่ยมอบอยู่ในยามาพิเศษเลยกูสิตรียาบีเช่นเดียวกูอาทุกดอกมุนในยามาเสกุนตรีไม่ได้ป่วยอ่ะตัดวามยาสวาเฮียงกว่า ชนะจะว่าสิตัดว่ามีอาสวะเฮียงกว่าชนะจะว่าสิเมตตาเยจังตรงอาบเชิงเมตตาเยจังตรงอาบเชิง ตรงกับฉันยืนยันจะว่าดีเป็นสิจมาสิจมาสิฉันนะสิฉันนะเวียสันดาบีว่าดีเวียสันดาบีว่าดีเป็นสิจมาสิจมาสิฉันนะเวียสันดาบีว่าดี พงษ์นันดาตุกขะเป็นไงซะเมตตาปุณณ์ดูติงกามาเมโนตระดีตาเวตันปวายันดูตุกันนะกามเมตตาปุณณ์ดูติงกามาสุปังโปอเมตตาดาหูยามิวปาวิงเวลามินิยองยิเชยุปังสุยะเจียงตาเวตันจุเมอุดงโลโซมิอาสวาตัตวาดุยเมโนตระดีมิมิอาพิวเซนอิจิลินดิเยเซนจิเตนเซนโลดิหูโดเยไอญิอตวินัยตุกขะเป็นไงซะสินทาวระอิมิอาจิตาตายาปุณณ์ชันนาตุกขะดิหูโดกุโมตระจาวันโนดิพงษ์นันดาวันตาเสวมิวโวมงลูเลยจินุเวจงผู้ปัญญากงนิพิเวตุกันนะกาลิออลิเดยอเสตินเปญปิติริ
Nazi Gondadi.